ခမောမချန် channel လေးကိုကြည့်ရှုအားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့မှဆိုလို့ရှိရင်တော့ဒါမေလ19ရက်နေ့ရဲ့နောက်ဆုံးရရှိထားတဲ့အပြောင်းအရွှေ့နဲ့အားကစားသတင်းလေးတွေကိုတင်ဆက်ပေးမှာပါအဲ့ဒီတဲကမှစိတ်ဝင်စားစရာတွေအများကြီးတဲကမှကျွန်တော်တို့ပထမဆုံးတစ်ခုအနေနဲ့ကြည့်ရမယ်ဆိုလို့ရှိရင်တော့ချယ်ဆီတင်းရဲ့နီးပြပြည်သူ Frank Lampard ပေါ့နော်နီးပြဟောင်းဖြစ်တဲ့ Frank Lampard ဟာပြီးခဲ့တဲ့နေ့တွေကကျွန်တော်တို့သိထားခဲ့တဲ့အတိုင်းပဲ Crystal Palace အတင်နဲ့တူလက်ရှိမှာစာချုပ်သစ်ချုပ်ဆိုနိုင်ဖို့အတွက်ညှိနှိုင်းဆွေးနွေးမှုတွေပြုလုပ်နေပြီလို့လက်ရှိမှာ Fabrizio Romano ကဆိုထားပါတယ်။ Lampard ဟာပြီးခဲ့တဲ့နေ့ဒီကလေးကပဲလေးနဲ့အတူပေါ့နော်နီးပြသစ်ဖြစ်ခန့်အပ်နိုင်ဖို့အတွက်တင်းနေအများကြီးထွက်ပေါ်လာပြီးခဲ့တဲ့နောက်ပိုင်းမှာအမှန်တကယ်လာမယ့်ရာသီကစတင်ပြီးတော့ Crystal Palace တင်းရဲ့နီးပြဖြစ်ဆောင်ရွက်ဖို့အတွက်တင်းနေအများကြီးထွက်ပေါ်နေတာပါ။ဒါကြောင့်လည်းလက်ရှိမှာဆိုလို့ကျွန်တော် Palace တင်းရဲ့တာဝန်ရှိသူတွေဟာခုလက်ရှိဆိုလို့ကျွန်တော်နီးပြပြည်သူ Frank Lampard ရဲ့အေဂျင့်ဖြစ်သူတွေနဲ့တူညှိနှိုင်းဆွေးနွေးမှုတွေပြုလုပ်နေတာဖြစ်ပြီးမကြာခင်မှာစာချုပ်ချုပ်ဆိုသွားမှာဖြစ်တယ်လို့လည်းလက်ရှိမှာဆိုထားပါဗျ။ Chelsea တင်းရဲ့ဒုတိယမြောက်ရာသီပြည့် Frank Lampard ကိုယ်တိုင်ကကောင်းမွန်တဲ့ရာသီတစ်ခုကိုပိုင်ဆိုင်ခြင်းမရှိခဲ့တဲ့နောက်ပိုင်းမှာထုတ်ပယ်ခံခဲ့ရတာလည်းဖြစ်ပြီးလက်ရှိမှာနီးပြလောကတွေကိုပြန်လည်ပြီးတော့ဝင်ရောက်နိုင်ဖို့အတွက် Lampard ကိုယ်တိုင်ကြိုးပမ်းနေကြတာပါ။သူကိုယ်တိုင်ကလည်း Premier League ကလပ်တင်းတစ်ခုခုမှာပဲနီးပြခြင်းနဲ့ဆိုပြီးတော့ဆိုထားမှုတွေရှိနေတာကြောင့်ဖရန်လမ်ပတ်ရဲ့အေဂျင့်ဖြစ်သူကိုပဲလေးတာဝန်ရှိသူတွေကလက်ရှိမှာညှိနှိုင်းဆွေးနွေးမှုတွေပြုလုပ်နေကြတာပါမကြခင်မှာပင်သူတို့ရဲ့ဆွေးနွေးမှုကအကောင့်ထဲပေါ်မလားဆိုတာစောင့်ကြည့်ကြရမှာဖြစ်ပြီးနီးပြပြည်သူဖရန်လမ်ပတ်ကိုယ်တိုင်ကလည်းပဲလေးအတင်းရဲ့နီးပြဖြစ်တာဝန်ယူသွားဖို့အတွက်စိတ်အားထက်သန်မှုတွေရှိနေတယ်လို့လက်ရှိမှာသိရတာလည်းဖြစ်ပါတယ်ကျတော့နောက်ထပ်တစ်ခါဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်တို့အာဆင်နယ်ပေါ့နော်အာဆင်နယ်တင်းရဲ့ကိုသမားပြည်သူလီနိုဟာအာဆင်နယ်မှာပဲဆက်လက်ရှိနေတယ်ဆိုပြီးတော့လက်ရှိမှာဆိုထားကြတာလည်းဖြစ်ပါတယ်ဒီဂျာမန်လက်ရွေးစင်ကိုသမားပြည်သူလီနိုကတော့အာဆင်နယ်တင်းနဲ့တူအောင်မြင်တဲ့ရာသီကိုရရှိဖို့အတွက်တော်တော်လေးကိုခက်ခက်ခဲခဲယုံကန်နေရပြီးသူ့ရဲ့လက်စွမ်းတွေကလည်းလုံခြုံမှုအားနည်းတဲ့အာဆင်နယ်တင်းရဲ့နောက်တန်းရဲ့နောက်မှာတကယ်ဆိုသလိုကြာဆင်းလာမှုတွေရှိနေကြတာပါပြီးခဲ့တဲ့နေ့တွေကတော့ဂျာမန်ဘွန်ဒက်လီကာကလပ်အသင်းကြီးတွေကိုယ်တိုင်ကလီနိုကိုခေါ်ယူဖို့ကြိုးပမ်းမှုတွေရှိနေသလိုကစားသမားကိုယ်တိုင်ကလည်းသူ့ရဲ့ဂျာမန်မျိုးကိုပြန်လည်တွားရောက်ဖို့ရှိတယ်ဆိုပြီးတော့တရင်တွေအများကြီးထွက်ပေါ်ခဲ့တာပါဒါပေမဲ့ကစားသမားဖြစ်သူကိုယ်တိုင်ကလာမယ့်ရာသီမှာဆိုလို့ချင်းကလပ်အသင်းရဲ့ပေါ့နော်ဒီပေါ်အနာဂတ်မှာပဲဆက်လက်ရှိနေကြတာပြည်ပကလပ်အသင်းနဲ့တူချန်ပီယံလိဝင်ခွင့်နဲ့ဥရောပဝင်ခွင့်ကစားခွင့်ရရှိဖို့အတွက်ကြိုးပမ်းသွားကြတယ်လို့ဆိုထားကြတာပါဆိုတော့အာဆင်နယ်အသင်းကလည်းလက်လွတ်ဖို့မရှိတဲ့ဒီကိုသမားဟာမကြခင်မှာပင်တက်တန်းတူးသွားနိုင်မလားဒါမှမဟုတ်လက်ရှိရှိတဲ့စာချုပ်အတိုင်းအာဆင်နယ်အသင်းမှာပဲဆက်လက်ရှိနေသွားမလားဆိုတာတော့စိတ်ဝင်စားဖို့ကောင်းနေတာပါဒါကနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်အီတာလီယန်သတင်းသားတော်ဆောင်ပြတဲ့ Gazzetta dello Sport ရဲ့ဖော်ပြချက်အရချယ်ဆီတင်းရဲ့ဘယ်နောက်ကန်ကစားမနှစ်ယောက်ပြည်သူအီမာဆန်နဲ့မာကိုအလွန်ဆိုတို့ဟာလာမယ့်နေပြောင်းရှင်မှာကလပ်တင်းကနေထွက်သွားပြီးအီတာလီယန်ကလပ်တင်းတစ်ခုကိုပြောင်းရွှေ့ဖို့အတွက်စဉ်းစားနေတယ်လို့ဖော်ပြထားပါတယ်။ဒီကစားသမားနှစ်ယောက်လုံးကတော့ပေါ့နော်အီမာဆန်ဆိုလို့ရှိရင်ကျွန်တော်တို့ချယ်ဆီတင်းရဲ့နီးပြဖြစ်သူဖရန်လမ်ပတ်ရဲ့လက်ထက်ဒီယာဒီဒါအပြင်တူချေရဲ့လက်ထက်ဒီမှာလုံးဝပွဲထွက်ခွင့်တွေနှေးပါနေတာဖြစ်လို့မာကိုအလွန်ဆိုကိုယ်တိုင်ကလည်းဘန်ဂျီဝဲရဲ့နောက်မှာသာပွဲထွက်ခွင့်တွေရနေတာကြောင့်ကစားသမားနှစ်ယောက်လုံးကကလပ်တင်းကနေထွက်ဖို့အတွက်လက်ရှိမှာပြင်ဆင်နေကြတာပါ။အကယ်၍သူတို့နှစ်ယောက်သာထွက်သွားခဲ့တယ်ဆိုလို့ကျွန်တော်ချယ်ဆီတင်းမှာဒီပင်ကြီးဝဲတယောက်ထဲသာကျန်တော့မှာဖြစ်တာကြောင့်ချယ်ဆီတာဝန်ရှိသူတွေကလည်းအလွန်ဆိုကိုတော့ဆက်လက်ရှိနေကြကြသေးတယ်။ဒါပေမဲ့အလွန်ဆိုကိုယ်တိုင်ကလည်းပေါ့နော်ပုံမှန်ပွဲထွက်ခွင့်နဲ့နံပါတ်1ဦးစားပေးပြင်းမဲ့ကိုသာသူကရရှိချင်တာကြောင့်ဗန်ရှိဝဲရဲ့နောက်မှာသာနေရမယ်ဆိုလို့ချင်းကလပ်တင်းမှာဆက်လက်ရှိနေမှာမဟုတ်ဘူးလို့ဆိုထားခဲ့တာပါ။ဒါကြောင့်လည်းဒီကစားသမားနှစ်ယောက်ကိုမကြခင်မှာအီတလီကလပ်တင်းတွေကပြန်လည်ခေါ်ယူဖို့ကြိုးပမ်းနေတာဖြစ်ပြီးအမှန်တကယ်ပဲကစားသမားနှစ်ယောက်ကထွက်ခွာဖို့ပြင်ဆင်နေတာကြောင့်ချယ်ဆီတင်းဟာကစားသမားနှစ်ဦးစလုံးကိုတပြိုင်တည်းလက်လွတ်ရဖွယ်ရှိနေတယ်လို့ဆိုထားခဲ့တာပါ။လက်ရှိအချိန်ထိတော့ပေါ့နော်ကျွန်တော်တို့ဒီချယ်ဆီတင်းစီကိုတရားဝင်ကန့်လန့်ထားတာမျိုးတွေဘာတွေလုံးဝမရှိသေးဘူးဆိုတော့ကစားသမားနှစ်ယောက်ကလည်းထွက်ခွာမယ်လို့ဆိုထားခဲ့တာကြောင့်အီတလီကလပ်တင်းတွေကမကြခင်မှာအပြောင်းအရွှေ့ရာသီတွေမစတင်ခင်မှာတဲ့ထိရောက်တဲ့ကန့်လန့်မှုတွေပြုလုပ်ဖို့အတွက်စီစဉ်ထားတာဖြစ်ကြောင်းဂါဇတာဒေလူစပေါ့ရဲ့ဖော်ပြချက်အရသိရတာလည်းဖြစ်ပါတယ်ဒါကတော့တခုပေါ့တခါတော့ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်မန်ချက်စတာယူနိုက်တက်တင်းရဲ့ကွင်းလယ်ကစားသမားဖြစ်သူမာတာပါမာတာဟာကလပ်တင်းနဲ့တူတက်တန်းတူဖို့ရောတက်တန်းမတူဖို့ရောလက်ရှိချိန်မှာဘာမှတည်ကြခြင်းမရှိဘူးဆိုပေမဲ့ကလပ်တင်းမှာဆက်လက်ရှိနေဖို့တော့တော်တော်လေးကိုတန်တရားဖြစ်ပွဲရှိနေတယ်လို့ဆိုထားပါတယ်။ဂူရော့ကွန်ရဲ့ပေါ်ပြချက်ကြောင့်အသက်33နှစ်ကိုကျော်လွန်လာပြီဖြစ်တဲ့မာတာကိုနီးပြပြည်သူအူလီဂနာဆိုရှယ်ကိုရင်ကကလပ်တင်းကိုဆက်ရှိမလားမရှိဘူးလားဆိုတာတည်ကြခြင်းမရှိတာကြောင့်ကစားသမားဟာကလပ်တင်းနဲ့တူတက်တန်းတူဖို့ဆိုတာကလုံးဝကိုယာကန်တို့နေနေပါနေတာဖြစ်တယ်လို့ဆိုထားကြတာလည်းဖြစ်ပါတယ်။ဒါကြောင့်လာမယ့်နေ့ဒီမှာဆိုလို့ကျွန်တော်စပိန်နဲ့အီတလီကလပ်တင်းတချို့ကမာတာကိုခေါ်ယူဖို့စိတ်ဝင်စားနေတာဖြစ်လို့ကစားသမားကိုယ်တိုင်ဘက်ကလည်းအနာဂတ်နဲ့ပတ်သက်ပြီးတော့ဘာမှဖွင့်ဆိုထားတာမရှိသေးဘူးဆိုတဲ့အခါကျတော့လက်ရှိ United ကလပ်တင်းဘက်ကလည်းတရားဝင်ကန့်လန့်ထားတာမျိုးတွေမရှိသေးဘူးကစားသမားကလည်းလာမယ့်နေ့ပြောင်းရွှေ့မှာကလပ်တင်းနဲ့တူစာချုပ်တရံကုံဆုံးမယ်ဆိုတဲ့အနေထားမျိုးတွေမှာ Manchester United နဲ့တင်းကနေထွက်ခွာရနိုင်ချေများနေတယ်အထူးသဖြင့်တော့ကလပ်တင်းဘက်ကသူ့ကိုတက်တန်းတူဖို့အတွက်ထိရောက်တဲ့ကန့်လန့်မှုမျိုးတွေနဲ့စတင်ပြီးတော့ဗောနော်ညှိနှိုင်းဆွေးနွေးနိုင်မှုအတွက်ကန့်လန့်ထားတာတွေမရှိသေးတဲ့အခါမှာမာတာရဲ့အနာဂတ်ကယူနိုက်တက်မှာဆက်လက်ရှိနိုင်မှုအတွက်မတိမချဖြစ်နေတာလည်းဖြစ်ပါတယ်။ဒါကြောင့်လက်ရှိမှာဆိုလို့ကျွန်တော်ယူနိုက်တက်ဟာကွင်းလယ်ကိုကစားသမားပြည်သူမာတာကိုထိန်းချုပ်နိုင်ဖို့ဆိုတာကအဆင်မပြေတဲ့ပုံစံမျိုးမှာရှိနေတာလည်းဖြစ်ပါတယ်။ဒ
၎င်းနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်ခရစ်စတယ်ဘေးလီအတင်းရဲ့နယ်သာလန်နောက်ကန်ကစားမပြီးသူဝက်ပက်ထရစ်ဘန်အန်ဟော့ပေါ့နော်ဒီကစားမပြီးသူကလာမယ့်နေရာဒီပြောင်းရွှေ့မှာပယ်လီကနေထွက်ခွာမှာဖြစ်တယ်လို့ဒီအက်သလက်တစ်ကဖော်ပြထားပါတယ်နယ်သာလန်ကစားမပြီးသူကဆိုလို့ကျွန်တော်ပယ်လီမှာအရေးကြီးတဲ့နောက်ကန်အစွန်ကစားမတယောက်ဖြစ်ပုံမှန်ပွဲထွက်ခွင့်ရရှိနေတာဖြစ်ပြီးမဲ့ကလတ်တင်ဟာဆိုလို့ကျွန်တော်သူလိုချင်တဲ့ပုံစံမျိုးတိမရောက်တာကတကြောင်းနဲ့တူတူရကီကလတ်တင်နေဒါမှမဟုတ်အီတလီကလတ်တင်တွေကလည်းစိတ်ဝင်စားနေကြတာကြောင့်အဲ့ဒီကလတ်တင်တွေကိုပုံမှန်ပြောင်းရွှေ့ဖို့ကစားမကစိတ်အားထက်သန်နေတာပါဆိုတော့ပြီးခဲ့တဲ့နေ့ဒီကရက်ကကလာဒါဆာရီကလတ်တင်တွေရဲ့ပေါ်တော့ချိတ်ဆက်ခြင်းကိုလည်းခံခဲ့ရတဲ့နောက်ကန်ကစားမပြီးသူပက်ထရစ်ဘန်အန်ဟော့ဟာဆိုလို့ရှိရင်တော့ဒါမှမဟုတ်နေရာဒီပြောင်းရွှေ့မှာခရစ်စတယ်ပေးလီတင်ကနေထွက်ခွာပြီးတော့ပေါ်တော့သူအမန်တကယ်ပြောင်းရွှေ့ခြင်းနဲ့ကလတ်တင်တခုကိုပြောင်းရွှေ့ဖို့အတွက်ကြံရည်နေတယ်လို့လည်းဆိုထားပါတယ်အမန်တကယ်ပဲပြောင်းရွှေ့နိုင်မလားဆိုတော့တော်တော်လေးကိုစောင့်ကြည့်ရမှာပါဒါကနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့အီတလီယန်ဂျာနယ်တောင်ဖြစ်တဲ့ကာဇာတာဒေလူစပေါ့ရဲ့ဆက်လက်ဖော်ပြချက်အရာပဲတိုက်စစ်ကစားမပြီသူရိုမာသင်ရဲ့တိုက်စစ်ကစားမပြီသူအီဒင်ဂျက်ကူဟာမေဂျာလိဂ်ကလပ်သင်းတွေကိုပြောင်းရွှေ့ကစားဖို့အတွက်ဆန္ဒရှိနေတယ်လို့ဆိုထားပါတယ်ရိုမာနဲ့တူ2020နှစ်နှစ်ခုနှစ်ထိတည်တန်းရှိတဲ့စာချုပ်ကိုပိုင်ဆိုင်ထားတယ်ဆိုပြီးမဲ့ကစားမပြီသူကိုယ်တိုင်ကရိုမာကနေထွက်ခွာနေတာဖြစ်လို့ရိုမာသင်ရဲ့ဘက်ကလည်းကစားမကိုတရားစီစောပြီးတော့စာချုပ်ဖျက်သိမ်းဖို့တောင်းမှကြံရွယ်နေခဲ့တာပါဒါကြောင့်ကစားသမားနဲ့ကလပ်တင်းရဲ့ကြားမှာနှစ်ဦးကြားသဘောတူညီမှုတွေရရှိတဲ့ပုံစံမျိုးဖြစ်နေတာကြောင့်မေဂျာလိဂ်ကလပ်တင်းဖြစ်တဲ့ကလပ်တင်းတွေကဂျက်ကူကိုခေါ်ယူဖို့တော့စိတ်ဝင်စားလာခဲ့တာပါဒါအပြင်ဂျက်ကူရဲ့မိသားစုတွေကလည်း Los Angeles ကိုပြောင်းရွှေ့နေထိုင်နေတာကြောင့်ပေါ့နော်သူတို့ရဲ့ဒီပေါ့နော်ဒီပေါ့ဒီအီဒင်ဂျက်ကူဖြစ်သူကိုမေဂျာလိဂ်ကလပ်တင်းတွေကိုပြောင်းရွှေ့ဖို့အတွက်တိုက်တွန်းမှုတွေတချို့တော့ရှိနေခဲ့ပါတယ်ဒါကြောင့်လာမယ့်နေရာဒီပြောင်းရွှေ့မတိုင်ခင်မှာတဲ့မေဂျာလိဂ်ကလပ်တင်းတွေလည်းသဘောတူညီမှုရရှိဖို့ကြိုးပမ်းနေတဲ့ဂျက်ကူဟာအမန်တကယ်ရိုမာတင်းကနေလာမယ့်နေပြောင်းရွှေ့မှာထွက်ခွာနိုင်မလားဆိုတာဆက်လက်စောင့်ကြည့်ရမှာလေဖြစ်ပါတယ်ဒါကြောင့်တော့ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်လက်ရှိလောစင်နေထားရရပါတော့ဒီပေါ်ဒီဂျာမနီလက်ရွေးစင်အတင်းရဲ့တောင်ပန်ကစားမဖြစ်သူဂျူလီယန်ဒရက်စလာဟာလက်ရှိသူ့ကလပ်တင်ဖြစ်တဲ့ PSG နဲ့တူကာလာချေစာချုပ်တံတန်းကိုချုပ်ဆိုလိုက်ပြီးလည်းဖြစ်ပါတယ်ကစားမဖြစ်သူက2019ခုနှစ်မှာဟူးစ်ဘတ်အတင်းကနေ PSG ကိုပြောင်းရွှေ့လာပြီးခဲ့တဲ့နောက်ပိုင်းအဓိကကစားမတယောက်ဖြစ်ပုံမှန်ပွဲထွက်ခွင့်ကိုရရှိခဲ့ပြီးမဲ့နောက်ပိုင်းလွန်ခဲ့တဲ့နှစ်နှစ်ခန့်လောက်ကနေအခုချိန်ထိတော့ပုံမှန်ပွဲထွက်ခွင့်တွေအများကြီးယုံကန်နေရတာပါပြီးခဲ့တဲ့နေ့ဒီကားဒီပေါ်တော့တက်တမ်းမတိုးနိုင်ခင်ဒီတော့ကစားမဖြစ်သူကချက်ဒီပေါ် PSG ကနေအလိုပြောင်းရွှေ့ခြင်းနဲ့ထွက်ခွာမယ်ဆိုပြီးတော့တရင်နေထွက်ပေါ်ခဲ့ပြီးမဲ့ PSG တာဝန်ရှိသူတွေကိုယ်တိုင်ကကစားမကိုလက်ရှိချိန်မှာ2024ခုနှစ်ထိတည်တန်းရှိတဲ့စာချုပ်ကိုတူပြီးတော့ချုပ်ဆိုခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်မလို့ပုံမှန်ပွဲထွက်ခွင့်နဲ့မရဘူးဆိုပြီးမဲ့လာမယ့်ရာသီမှာဆိုလို့ချင်းတီထက်ပူမူတဲ့ပွဲကစားခွင့်တွေကိုပေးမယ်ဆိုပြီးတော့ PSG တင်ဘက်ကစာချုပ်ထဲမှာသဘောတူညီမှုရရှိပအောင်စွမ်းဆောင်ပေးခဲ့တာကြောင့် Julian Draxler ကိုယ်တိုင်ကကလပ်တင်မှာဆက်လက်နေပြီးတော့လာမယ့်နေပြောင်းရွှေ့နေရတယ်မှာလည်းကလပ်တင်ပြောင်းရွှေ့ဖို့အတွက်မကြံရွယ်တော့တာပါ။ဒါကြောင့်ဒါမင်းရာဒီဒီမှာဆိုလို့ကျွန်တော်ပိုချက်ဒီနိုရဲ့ဦးစားပေးခြင်းကိုခံရမလားဆိုတာစောင့်ကြည့်ကြရမှာလည်းဖြစ်ပါတယ်။ဆိုတော့ဒါကတော့အခုပေါ့နော်ဆိုတော့တက္ကနောဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်လက်ရှိလောစီမှာဆိုလို့ရှိရင်အီတလီယန်လက်ရွေးစင်အသင်းဟာသူတို့ရဲ့နီးပြပြီးသူမန်စီနီကို2026ခုနှစ်ကမ္ဘာဖလားထိတိုင်အောင်စာချုပ်တက်တန်းတူလိုက်ပြီလို့လက်ရှိမှာသိရပါတယ်။ပြီးခဲ့တဲ့နေ့ဒီကမ္ဘာယူရိုပြိုင်ပွဲတွေကိုယူရိုပြိုင်ပွဲတွေမှာဝင်ပြိုင်မှုရှိတဲ့အီတလီအသင်းဟာဒီနီးပြပြီသူပေါ့နော်ရောဘတ်တိုမန်စီနီရဲ့စွမ်းဆောင်ရည်တွေကိုလုံးဝကိုသဘောကျနေကြတာကတကြောင်ဒါအပြင်လည်း2022ခုနှစ်ကမ္ဘာဖလားမှာအီတလီတင်းကိုအကောင်းဆုံးဆိုတဲ့ရလဒ်ကိုရရှိအောင်လို့ဒီနီးပြကိုယုံကြည်နေတာကတကြောင်ကြောင့်ပေါ့နော်တက်တဲမကြခင်ကုံဆုံးနမဲအဖြစ်ကို2026ခုနှစ်တည်းရှိတဲ့စာချုပ်ကိုတိုးပြီးတော့ချုပ်ဆိုလိုက်တာလည်းဖြစ်ပါတယ်ဒီလိုမျိုးစာချုပ်ချုပ်ဆိုပြီးတဲ့နောက်မှာမန်စီနီကိုယ်တိုင်ကလည်းလက်ရှိပေါ့နော်သူ့ရဲ့ကလပ်တင်းဖြစ်တဲ့သူ့ရဲ့နိုင်ငံတင်းဖြစ်တဲ့အီတလီလက်ရွေးစင်တင်းကိုဆက်လက်ပြီးတော့သူ့အနေနဲ့ပေါ့နော်နီးပြပြဆောင်ရွက်ခွင့်ရမှာဖြစ်တဲ့ကြောင့်အင်မီတန်ကိုဂုဏ်ယူသလိုအင်မီတန်ကိုပျော်ရွှင်ကြောင်းဆိုသွားခဲ့တာဖြစ်ပြီးပုံမှန်ရယူနေကြပေါ့နော်ရလက်တီတဲ့ပုံမှုကောင်းမွန်တဲ့ရလက်တွေကိုယူပေးနိုင်ဖို့လည်းမျှော်လင့်ထားတယ်လို့ဆိုထားတာလည်းဖြစ်ပါတယ်။တက္ကနောတက်ဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့မန်ချက်စတာယူနိုက်တက်တင်ဟာလာမယ့်တစ်ပတ်ထဲမှာပဲတိုက်စစ်ကစားမှာဖြစ်သူဟယ်ရီကိန်းကိုကန်လန်းသွားဖို့ပြင်ဆင်နေတယ်လို့လက်ရှိမှာဆိုလို့ရှင်တော့ပေါ့ Tree Bay Football ကဖော်ပြထားပါတယ်။အားလုံးလည်းသိတဲ့အတိုင်းပဲတိုက်စစ်ကစားမှာဖြစ်သူဟယ်ရီကိန်းကိုပေါ့နော်ဒီဟယ်ရီကိန်းကိုယ်တိုင်ကစပါးတင်းကနေထွက်ခွာခွင့်ရရှိထားပြီးခဲ့တဲ့နေသားဒါအပြင်လည်းစပါးတင်းတာဝန်ရှိသူတွေကိုထွက်ခွာခွင့်ပြုဖို့တောင်းဆိုထားပြီးခဲ့တဲ့နေသားတို့တွေမှာအဲ့ဒီကိစ္စတွေထွက်ပေါ်လာပြီးခဲ့တဲ့နောက်ပိုင်း United City နဲ့ Chelsea တို့ကခေါ်ယူဖို့အတွက်စိတ်ဝင်စားနေကြတယ်ဒါအပြင်လက်ရှိလောဆယ်မှာဆိုလို့ကျွန်တော်ပေါ့နော်တတ်မှတ်ထားတဲ့ Euro 150ဝန်းကျင်ကလည်းဘယ်ကလပ်တင်းကမှမစူပေးချေဖို့အတွက်တော်တော်လေးကိုတွန်းဆုတ်နေတဲ့အနေသားတို့တွေမှာ United ဟာကစားမနှစ်ယောက်အပါအဝင်နောက်ထပ်ငွေသားအနည်းငယ်အလိုက်ပေးမှုတွေပြုလုပ်ပြီးတော့ဟယ်ရီကိန်းကိုရအောင်ကန့်လန့်သွားဖို့ပြင်ဆင်နေတယ်ဆိုပြီးတော့လက်ရှိမှာကိုရော့ကွန်ကဖော်ပြထားပါတယ်ဆိုတော့အမန်တကယ်ပဲယူနိုက်တက်တာဝန်ရှိသူတွေကဟယ်ရီကိန်းကိုအမန်တကယ်ပြောင်းရွှေ့ဖြစ်မြောက်အောင်ကန့်လန့်မှုတွေပြုလုပ်လာနိုင်မလားဆိုတာစောင့်ကြည့်ကြရမှာဖြစ်တယ်လို့နွေရာသီပြောင်းရွှေ့မတိုင်ခင်မှာရောတခြားကလပ်တင်းနှစ်ခုပြည့်တဲ့ City နဲ့ Chelsea ကိုကြော်ပြီးတော့ယူနိုက်တက်ကရောတကယ်ရောစတင်ကန့်လန့်မှုတွေပြုလုပ်လာနိုင်မလားဆိုတာစောင့်ကြည့်ရမှာပါဒါကြောင့်လာမယ့်တစ်ပတ်ထဲမှာကန့်လန့်မှုရှိတယ်ဆိုပြီးတော့သတင်းတွေထွက်ပေါ်နေတာကြောင့်ဟယ်ရီကိန်းနဲ့ယူနိုက်တက်တို့ရဲ့ပြောင်းရွှေ့ကလည်းတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းနေတာလည်းဖြစ်ပါတယ်ဟုတ်ကဲ့ဒါတွေကတော့လက်ရှိမှာဆိုလို့ချင်းပေါ့နော်မေလ19ရက်နေ့ရဲ့နောက်ဆုံးရရှိထားကြတဲ့အပြောင်းရွှေ့နဲ့အားကစားသတင်းတွေကိုတင်ဆက်ပေးကြတာပါကြီးကျူအားပေးတဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်ဗျနောက်ရက်ဒီမှာလည်းဆက်လက်တွေ့နိုင်ဖို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးပါအေးတော်ပုံအောင်ရမည်